မင်္ဂလာပါခင်ဗျာမင်္ဂလာပါဆရာဒီတစ်ပတ်လူခွေစကားတန်းအစီအစဉ်မှာတင်ဆက်ဖို့ရွေးချယ်ထားတဲ့အကြောင်းအရာကတော့လက်နက်ကိုင်ပြိပက်ကတွဲမှာရှိတဲ့ကလေးတွေရဲ့အကြောင်းအရာဖြစ်ပါတယ်ကလေးတွေဆိုတာအနာဂတ်မြန်မာနိုင်ငံရဲ့ခေါင်းဆောင်တွေဖြစ်တယ်လို့နိုင်ငံတိုင်းရဲ့ခေါင်းဆောင်တွေဖြစ်ပါတယ်ဒီကလေးတွေခေါင်းဆောင်ဖြစ်နိုင်မှုအတွက်အနာဂတ်ကိုအုပ်စိုးနိုင်မှုအတွက်တာယာကြည်လင်အေးမြတဲ့ဘဝကိုဖြတ်တန်းမှုလိုအပ်ပါတယ်ဒါပေမဲ့ကံအကြောင်းမလှစွာဆိုသလိုပဲတချို့သောကလေးတွေကตายาเอจั่นเนี่ยบวชมาဖြတ်တန်းရပဲเนี่ยစစ်ဖက်နှက်ဘုံစံနေကြားထဲမှာဘวชကိုဖြတ်တန်းခဲ့ရတာတွေ့ရပါတယ်ပြီးခဲ့တဲ့2013ခုနှစ်ကုလသမဂ္ဂအစီရင်ခံစာမှာဆိုလို့ရှိရင်လက်နက်ကင်ပြိဖက်ကပေါင်း23ခုကြားထဲမှာကလေးတွေဖြတ်တန်းခဲ့ရတယ်ဆိုတာစိတ်မကောင်းစရာသိရပါတယ်ဒါကြောင့်မလို့ဒီဖြစ်ပျက်လေးကိုတင်ဆက်ပြီးတော့ရိုက်ကူးထားတဲ့ဗီဒီယိုလေးကိုခဏလောက်ကြည့်ရအောင်ခင်ဗျာအမေပဲမလဲအမေပဲမလဲရှာပွေးရင်လည်းလမ်းစားပြောင်းစေစစ်တန်တွေကြောင်းကြွားရီပျက်စီးမိကြရီရှုံရှုံပြောင်းပြီးပဲချီချရရီကိုဒီမူမြာကဲတင်မူမြာဘေးရယာမမတွေ့ရှိရပါမြေတာတရားဒီနာတရားအခုကြည့်ခဲ့တဲ့ music video လေးကတော့ပါထက်ကမျက်ရည်ဆိုတဲ့သချင်းလေးဖြစ်ပါတယ်။အဲ့ဒါနဲ့ပတ်သက်လို့ဘယ်လိုမျိုးမြင်တွေ့ခံစားရလဲဆိုတာကိုပြောပြပေးပါလားခင်ဗျာ။ဟုတ်ဒီ video လေးထဲမှာပြည်ရင်းစစ်ဖြစ်တာတွေကိုထင်ထင်ရှားတွေ့ရတယ်။နောက်စစ်တပ်ကြောင့်မဟုတ်လို့ပေါ့နော်အပြစ်မဲ့ရွာသားတွေထွက်ပြေးရတယ်။တိရော်တွေဖျက်ဆီးခံရတယ်။ဒါတွေကိုကြည့်ပြီးတော့လူတွေကိုဒုက္ခပေးတဲ့စစ်ပွဲတွေကိုမုန်းလာပါတယ်ဆရာ။နောက်ထပ်ဘယ်သူများပြောချင်ပါသေးလဲ။ဟုတ်ကဲ့ခင်ဗျာ။ဒီ video file ကြည့်ပြီးတဲ့နောက်ပိုင်းမှာဒီပြည်တွင်းစစ်တွေအကြောင်းဒုက္ခရောက်တဲ့ပြည်သူတွေအများကြီးရှိပါအဲဒီမှာမှာအမျိုးသမီးနဲ့တက်ကြီးရွယ်တွေကပို့ပြီးသနာစရာကောင်းတာခြေပဲဝန်းနေစရာကောင်းတာလည်းတွေ့ရပါဆရာနောက်ထပ်တင်ပြခြင်းတဲ့သူများရှိပါသေးလားဟုတ်ကဲ့ပါဆရာအခုဒီဗီဒီယိုဖိုင်ထဲမှာဆိုရင်ပေါ့နော်ကလေးတွေအတွက်လည်းအရန်စိုးရင်ရပါတယ်ဘာလို့လဲဆိုတော့ကလေးတွေကဒီဗီဒီယိုထဲမှာဆိုလို့ရှိရင်သူတို့နိုင်တဲ့ဝင်တွေကိုပေါ့နော်မိသားစုအတွက်ဝိုင်းဝန်းတည်ဖို့နေရာတွေ့ရတဲ့အတွက်သူတို့ရဲ့ကလေးပေါ်ကနေမလိုက်ဖက်တဲ့ဟိုကြမ်းတမ်းတဲ့ဘဝတွေကိုဖျက်ဆီးနေရတဲ့အတွက်သူတို့အတွက်ဝိုင်းဝန်းကူညီပေးခြင်းပါဆရာဟုတ်ပါတယ်လက်နက်ကင်ပြိပက္ခဆိုတာလူသားအားလုံးကိုထိခိုက်စေတာဖြစ်ပါတယ်။ဒါပေမဲ့ဒီလက်နက်ကင်ပြိပက္ခကြားမှာအသက်ရှင်နေထိုင်ရတဲ့အမျိုးသမီးတွေ၊တက်ကြီးရွယ်ဦးတွေ၊ကလေးတွေကတော့ပုံမူပြီးတော့ဒီဒုက္ခကိုခံစားရပါတယ်။ဟုတ်ကဲ့ဆရာ။ကျွန်တော်တို့နိုင်ငံဆိုလို့ရှိရင်လက်နက်ကင်စစ်ပွဲတွေဆိုကြို့နှစ်ပေါင်းများစွာခံစားလာခဲ့တဲ့နိုင်ငံဖြစ်ပါတယ်။အဲဒီစစ်ပွဲတွေကြောင့်အပြစ်မဲ့တဲ့ကလေးတွေဆိုလို့ရှိရင်ထိခိုက်ဒဏ်ရာရရှိတဲ့တေဆုံးတာတွေလည်းအများကြီးတွေ့ရပါတယ်ဆရာ။အဲဒီထဲမှာမှမိဘတွေတေဆုံးသွားလို့မိဘမဖြစ်သွားတဲ့ကလေးအယူတိုက်လည်းလောက်တော့ရှိမယ်ဆိုတာကျွန်တော်လည်းမသိနိုင်ပါဘူးဆရာလက်နက်ကင်ပြိပက္ခကျွန်တော်တို့တိုင်းပြည်တပြည်တည်းမှာလည်းမကပါဘူးအာဖရိကနဲ့တခြားသောတိုက်တွေမှာလည်းတိုင်းပြည်တွင်းမှာဖြစ်နေတဲ့ပြည်တွင်းစစ်တွေမကြိမ်သက်မှုတွေကြောင့်ကလေးတွေအများကြီးတေဆုံးခဲ့ရပါတယ်ဒါကြောင့်မလို့လွန်ခဲ့တဲ့10နှစ်ကာလကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကမ္ဘာပေါ်မှာလက်နက်ကင်ပြိပက္ခတွေကြောင့်မလို့ကလေးပေါင်း2တန်းကျော်တေဆုံးခဲ့ရတယ်ဆိုတဲ့သတင်းတွေသိရပါတယ်တစ်ချိန်ထဲမှာပဲကလေးပေါင်း6တန်းကျော်ကတန်ရာတွေရရှိပြီးတချို့ကတော့တသက်လုံးဒုက္ခိတဘဝနဲ့ဘဝကိုကျော်လွန်ဖြတ်တန်းခဲ့ရတာစိတ်မကောင်းစရာတွေ့ရပါတယ်။နောက်တစ်ခုတချို့တွေကတော့မိဘနဲ့ဝေးကွာသွားပြီးတော့တချို့ကတော့မိဘတွေဒီလက်နက်ကင်ပြိပခအတွင်းမှာတေဆုံးသွားတဲ့ခေတ်ကကြောင့်မို့လို့ကဘာပေါ်မှာကလေးတသန်းကျော်ကမိဘမဲ့ဖြစ်ခဲ့ရတယ်ဆိုတာတကယ်ကိုစိတ်မကောင်းစရာအချက်လက်တွေပဲဖြစ်ပါတယ်ခင်ဗျာ။
ဒီစစ်ပွဲတွေကြောင့်မို့နော်ဆရာအကြောင်းကလေးတွေရဲ့ပညာရေးတွေမနှောင့်နှေးသွားနိုင်မလားဆရာ။နောက်စစ်ပွဲတွေကြောင့်မို့အကြောင်းတွေလည်းဖွင့်နိုင်မှာမဟုတ်ဘူး။လုံခြုံမှုမရှိတဲ့အတွက်ကလေးတွေရတဲ့အုပ်အိမ်နဲ့လုံခြုံမှုကိုထိခိုက်စေတယ်လို့ကလေးတွေဖွင့်မျိုးမှုအတွက်မရှိမဖြစ်လိုအပ်တဲ့ပညာရေးကိုလည်းနှောင့်နှေးစေမှုတွေဖြစ်ပါတယ်။ပုံမှန်ဆိုရတာတွေကတော့တချို့စစ်ပွဲတွေမှာကလေ
ဒါကြောင့်မလို့ကဘာပေါ်မှာစားပေမတက်နိုင်တဲ့ကလေးပေါင်း82တန်းရှိတဲ့အချိန်မှာ38တန်းကတော့စစ်ပွဲတွေကြောင့်မတက်နိုင်ဘူးဆိုတော့စစ်တန်းလေးကကျွန်တော်တို့ကိုတကယ်ထိတ်လန့်အံ့ဩစရာကောင်းလောက်အောင်တတိပေးနေပါတယ်ခင်ဗျာကလေးတွေကိုစစ်သားတွေဖြစ်အသုံးပြုရလဲစစ်ပွဲတွေကြောင့်ဖြစ်မယ်လို့ထင်ပါတယ်ဆရာစစ်ပွဲတွေတိုက်ဖို့အတွက်ဆိုရင်အဓိကအရေးကြီးတာကစစ်ရင်အားအရေးကြီးပါတယ်ဆရာအဲ့လိုမျိုးစစ်ရင်အားအရေးကြီးတဲ့အတွက်ကြောင့်မလို့လူလာတဲ့စစ်ရင်အားကိုအရွယ်ရောက်တဲ့သူတွေနဲ့လုံလုံလောက်လောက်မဖြည့်ဆည်းနိုင်တော့တဲ့အခါမှာအရွယ်မြောက်တဲ့ကလေးတွေကစစ်သားတွေဖြစ်အသုံးပြုခံရတယ်လို့ထင်ပါတယ်ဆရာကလေးတွေကိုနှီးမျိုးစုံနဲ့စစ်တပ်ထဲကိုထည့်သွင်းပါတယ်ပြီးလို့ရှိရင်သူ့ရဲ့စစ်တပ်ထဲမှာလုပ်ငန်းပေါင်းစုံမှာစေခိုင်းပါတယ်ဒါကြောင့်မလို့စာသင်ခန်းမှာရှိရမယ့်ကလေးတွေကရှေ့တန်းစစ်မျက်နှာတွေမှာရောက်ရှိပြီးတော့ကလေးစစ်သားဖြစ်စေခိုင်းခံနေရတဲ့ဘဝတွေအများကြီးကြုံတွေ့ရပါတယ်ဒါကြောင့်မလို့ကဘာပေါ်မှာကလေးစစ်သားပေါင်း3သိန်းကျော်ရှိတယ်လို့ကုလသမဂ္ဂ UNICEF ဖွဲ့ရနေထုတ်ပြန်ကြေညာထားပါတယ်နိုင်ငံပေါင်း17နိုင်ငံမှာအစိုးရပေါင်း9နိုင်ငံကနေလက်နက်ကိုင်ဖွဲ့ပေါင်း90ကနေကလေးစစ်သားတွေကိုအသုံးပြုတယ်လို့ကုလသမဂ္ဂရဲ့လက်နက်ကိုင်ပြည်ပကအတွင်းမှာရှိတဲ့ကလေးများဆိုင်ရာအထူးစုံစမ်းစစ်ဆေးအရာရှိကနေဇူလိုင်လ1ရက်နေ့2014မှာဖော်ပြထားတာတွေ့ရပါတယ်အဲ့ဒီနိုင်ငံကြီးတွေမှာကျွန်တော်တို့မြန်မာနိုင်ငံကပါဝင်နေတာစိတ်မကောင်းစရာတွေ့ရပါတယ်ဒါကြောင့်မလို့ကုလသမဂ္ဂရဲ့လုံခြုံရေးကောင်စီကနေလက်နက်ကိုင်ပြည်ပကအတွင်းမှာရှိတဲ့ကလေးတွေနဲ့ပတ်သက်ပြီးတော့နိုင်ငံတွေကနေအလေးထားလှုပ်ဆောင်ပေးဖို့ဒါတွေကိုကာဝယ်ပေးဖို့တာဝန်ပေးထားတဲ့ဆုံးဖြတ်ချက်အမှတ် 1612 ကိုပြဋ္ဌာန်းခဲ့ပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်အမှတ် 1612 ကို2005ခုနှစ်ဇူလိုင်လ26ရက်နေ့မှာပြဋ္ဌာန်းခဲ့တာဖြစ်ပါတယ်လုံခြုံရေးကောင်စီအဖွဲ့ဝင်15နိုင်ငံလုံးကတခဲနဲ့ထောက်ခံမဲ့ပေးပြီးဆုံးဖြတ်ခဲ့တာဖြစ်ပါတယ်လက်နက်ကိုင်ပြည်ပကတွေကြားမှာရှိတဲ့ကလေးတွေရဲ့အခြေအနေကိုလေ့လာသုံးသပ်ပြီးလိုအပ်ချက်အရအဆုံးဖြတ်ခဲ့တာဖြစ်ပါတယ်လက်နက်ကိုင်ပြည်ပကတွေကြားမှာရှိတဲ့ကလေးတွေပေါ်ကာကွယ်ပေးဖို့လမ်းညွှန်ချက်တွေပေါ်ခဲ့ပြီးဖြစ်ပေမဲ့အပြစ်ကျူးလွန်သူအပေါ်အရေးယူမှုတွေပြက်ကွက်နေစေလို့လုံခြုံရေးကောင်စီကသုံးသပ်ထားပါတယ်။ဒီဆုံးဖြတ်ချက်ကအထွေထွေအတွေ့အမှုချုပ်ကိုလက်နက်ကင်ပြည်ပကအတွင်းမှာရှိတဲ့ကလေးတွေအကြောင်းစောင့်ကြပ်ပြီးအစီရင်ခံမှုပန်ကြားထားပါတယ်။အထွေထွေအတွေ့အမှုချုပ်အနေနဲ့ကလေးစစ်သားအသုံးပြုတာနဲ့ကလေးတွေအပေါ်စော်ကားမှုတွေပေါ်ပတ်သက်ပြီးအချက်လက်တွေစုဆောင်းမှုသက်ဆိုင်ရာအဖွဲ့အစည်းတွေကုလသမဂ္ဂအေဂျင်စီတွေနဲ့ပူးပေါင်းလှုပ်ဆောင်မှုအစိုးရရဲ့ကာကွယ်မှုအခန်းကဏ္ဍကိုအားကောက်အောင်လှုပ်ဆောင်ဖို့ငြိမ်းချမ်းရေးလုပ်ငန်းစဉ်ရဲ့အစိပ်ပိုင်းအနေနဲ့လက်နက်ကိုင်အဖွဲ့တွေနဲ့တွေ့ဆုံဖို့တာဝန်ပေးထားပါတယ်ခင်ဗျာအဲ့ဒါနဲ့ပတ်သက်ပြီးတော့တိကျင်မေးမြန်းချင်တဲ့သူများရှိပါသေးလားခင်ဗျာဟုတ်ကဲ့ဆရာခလေးခွင့်ရေးချိုးဖောက်ခြင်းဆိုရင်ထဲမှာပေါ့နော်ခလေးများတက်ဖြတ်ခြင်းဒုက္ခိတာဖြစ်စေခြင်းဆိုတာဘာကိုဆိုရတာပါလဲဆရာဒီထဲမှာပါတဲ့ကလေးတွေကိုတက်ဖြတ်ခြင်းနဲ့ဒုက္ခိတာဖြစ်စေခြင်းမပြုလုပ်ရဘူးဆိုတာကတော့ကလေးတွေကိုလက်နက်ကင်တိုက်ပွဲတွေကြောင့်မလို့ကလေးတွေတေးချင်နိုင်တဲ့နေရာတွေပစ်ခတ်တာတွေကလေးတွေရှိနေမှန်းသိရတာနဲ့ဒီကလေးတွေကိုရည်ရွယ်ပြီးတော့ပစ်ခတ်ပြီးတော့တေဆုံးစေတာတွေဒုက္ခိတဖြစ်စေတာတွေမဖြစ်ဖို့အတွက်လက်နက်ကင်စစ်ပွဲတွေမှာပါဝင်တဲ့အစိုးရတပ်ဖြစ်ပါစေအစိုးရမဟုတ်တော့တခြားသောလက်နက်ကင်တပ်ဖွဲ့တွေအားလုံးဒါကိုရှောင်ကျဉ်ရမယ်လို့ဖော်ပြထားတာဖြစ်ပါတယ်ဟွာဗီဒီယိုထဲမှာတော့ကလေးစစ်သားတွေကိုတွေ့လိုက်ရပါတယ်ဆရာအပြင်မှာရောကလေးတွေကိုစစ်သားအဖြစ်အသုံးပြုမယ်ဆိုရင်ဘာလို့ဆိုလိုတာပါလဲအသက်18နှစ်ယောက်ရှိနေတဲ့ကလေးတယောက်ကိုသူ့ရဲ့စစ်တပ်တွေအတွင်းမှာလက်နက်ကိုင်းသည်ဖြစ်စေမကိုင်းသည်ဖြစ်ပါစေသူ့ရဲ့ဆန္ဒပါသည်ဖြစ်စေမပါသည်ဖြစ်ပါစေအစိုးရလက်နက်ကိုင်းတက်မှာမဟုတ်ဘဲနဲ့တခြားသောလက်နက်ကိုင်းတပ်ဖွဲ့တွေမှာရည်ဝဲချက်တစ်ခုနဲ့စေခိုင်းခြင်းကကလေးစစ်သားမြောက်ပါတယ်ယူနီဖောင်းဝင်မှာမဟုတ်ဘဲနဲ့ယူနီဖောင်းမဝင်လည်းမစေခိုင်းရဘူးလက်နက်ကိုင်းတက်ပြီးစစ်ပွဲတွေတိုက်မှာမဟုတ်ဘဲနဲ့စစ်ပွဲနဲ့တက်ဆိုင်တဲ့ရိတ်ခါထောက်တာတွေရိတ်ခါတွေစူဆောင်းတာတွေတည်င်းပေးတာတွေကင်းဆောင်တာတွေမိုင်းထောင်ခိုင်းတာတွေဒါတွေအစမလောက်ဆောင်ပေးရဘူးလို့ဆိုလိုထားခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးကျမတို့သိချင်တာတွေကိုပြည့်ပြည့်စုံဖြေကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာနောက်ထပ်သိချင်တာလေးတစ်ခုကအကြောင်းများနဲ့စေယုံများကိုတိုက်ခိုက်ခြင်းဆိုတာကိုဥပမာလေးနဲ့ရှင်းပြပေးသိချင်ပါတယ်ဆရာအရက်သားတွေ
အတွက်အသုံးပြုနေတဲ့အကြောင်းနေဆေးရုံနေဆေးကန်းနေကျမ်းမာရေးဝန်ထမ်းတွေကိုမတိုက်ခိုက်ရဘူးဆိုတာအပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဥပဒေဖြစ်တဲ့ Geneva Convention မှာအတီလင်းဖော်ပြထားပြီးသားဖြစ်ပါတယ်စစ်ပွဲအတွင်းမှာတိုက်ခိုက်ဖို့မပြောနဲ့မထိခိုက်အောင်ကာကွယ်ပေးရမယ့်နေရာဖြစ်ပါတယ်ဒါကြောင့်မလို့ဆုံးဖြတ်ချက်မှတ်1612မှာဆိုရင်ကလေးတွေပညာသင်ကြားတဲ့ကျောင်းတွေကလေးတွေဆေးကုနေတဲ့ဆေးပေကန်ဆေးရုံစတဲ့နေရာတွေကိုလုံးဝတိုက်ခိုက်ခြင်းမရှိစေရဘူးအဲ့ဒီနေရာတွေကိုစစ်စခန်းစစ်ရွယ်ချက်နဲ့စခန်းချတာတွေတက်ဆွဲတာတွေမလုပ်ရဘူးလို့တားမြစ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ဆရာဒီဆုံးဖြတ်ချက်မှတ်1612မှာကလေးများကိုပြန်ပြီးဆွဲခြင်းဆိုတဲ့အကြောင်းအရာကိုတွေ့ရှိလိုက်ရပါတယ်ဆရာကျွန်တော်သိကျင်တဲ့ချက်ကဘလို့အရာမျိုးဟာကလေးများကိုပြန်ပြီးဆွဲခြင်းဆိုတဲ့ပြင်မြောက်ပါလေဆရာတဖွဲ့မှာရှိနေတဲ့လက်နက်ကိုင်တပ်ဖွဲ့ကိုအနိုင်ရဖို့အတွက်အပြစ်မဲ့တဲ့ရွာသူရွာသားတွေကိုဖမ်းဆီးတာတွေဒါမှမဟုတ်ရှင်အားလုံးမိသားစုလိုက်ဖြစ်ပါစေကြေးရွာလိုက်ဖြစ်ပါစေသူတို့တပ်စခန်းနီးအနားကိုပြောင်းရွှေ့စေခိုင်းပြီးတော့ထိန်းချုပ်ထားတာဖြစ်ပါတယ်အဲ့တော့ဒါတွေကြည့်မယ်ဆိုလို့ရှင်တော့ပြန်ပေးဆွဲတဲ့သဘောမျိုးပါပဲအဲ့တော့အဲ့လိုမျိုးနေရာမျိုးတွေမှာပြန်ပေးဆွဲတဲ့ပုံစံမျိုးနဲ့လှုပ်ဆောင်တဲ့နေရာမှာကလေးတွေကိုလုံးဝလှုပ်ခွင့်မရှိဘူးဒီဟာကတော့ကလေးခွင့်ရေးကိုစိုးဝါးဆုံးကျူးလွန်မှုဖြစ်တဲ့တရက်လို့ဒီနေရာမှာဖော်ပြထားပါတယ်ဟုတ်ကဲ့ပါဆရာအခုလိုကလေးများပြန်ပြေးဆွဲခြင်းအကြောင်းအရာနဲ့ရှင်းပြသွားတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာ။တပည့်နောက်ထပ်တစ်ခုသိချင်တာကကလေးများအပေါ်လူသားချင်းစာနာထောက်ထားတဲ့အကူအညီများတားမြစ်ခြင်းဆိုတာဘာလို့ဆိုလိုတာပါလဲဆရာ။လက်နက်ကင်ပြိပကဖြစ်နေတဲ့နေရာတွေရှိပါတယ်။အဲ့ဒီနေရာတွေမှာဒုက္ခရောက်နေတဲ့အရက်သားတွေအမျိုးသမီးတွေတက်ကြီးရွယ်ဦးနဲ့ကလေးတွေရှိပါတယ်။သူတို့ရဲ့အခြေအနေတွေကလူသားချင်းစာနာမှုအကူအညီတွေထောက်ပံ့ပေးမှုတွေလိုအပ်နေပါတယ်။နိုင်ငံတကာဖြစ်ပါစေတခြားသောအဖွဲ့အစည်းတွေရဲ့လူသားချင်းစာနာမှုအကူအညီတွေသွာလာခွင့်ကိုပိတ်ဆို့ထားခြင်းကလည်းလူအခွင့်အရေးချိုးဖောက်မှုတစ်ရပ်ဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။ကလေးများကိုမရင်းကျင်ခြင်းနဲ့လိမ်မိုင်းဆိုင်ရာအကြမ်းဖက်ခြင်းဆိုတော့ဗာလဲသိကျင်ပါတယ်ဆရာ။အဲ့ဒါလေးနည်းနည်းရှင်းပြပေးပါ။စစ်ပွဲတွေမှာဖြစ်နေတဲ့အမျိုးသမီးတွေအထူးသဖြင့်ကလေးတွေကိုမရင်းကျင်ခြင်းအားဖြင့်တခြားကိုယ်နဲ့ရင်ဆိုင်တိုက်နေတဲ့စစ်တပ်တွေကိုစိတ်တက်ပိုင်ဆိုင်ရာကြာဆုံးသွားစေတယ်။စိတ်တက်တွေပြက်ပြားသွားစေနိုင်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကလေးတွေနဲ့အမျိုးသမီးတွေကိုအဓမ္မကျင့်တာတွေလိမ်မိုင်းဆိုင်ရာစော်ကားမှုတွေဖြစ်လာခဲ့ပါတယ်။တချို့ကြတော့လိမ်မိုင်းဆိုင်ရာတစ်ခါကျင့်သုံးတာမဟုတ်ဘဲနဲ့စစ်တပ်အတွက်အမြဲတမ်းလိမ်ကျုံဖြစ်ဆက်ဆံတာတွေရှိတယ်။တချို့ကြတော့အတင်းကျပ်ကိုဝင်ရသည့်အထိလှုပ်ဆောင်ပြီးတော့ကလေးတွေမွေးပြီးကိုယ့်ရဲ့လူမျိုးကြားသွေးတွေနှောသွားဖို့အတွက်အစီအစဉ်ကြလှုပ်ဆောင်တာတွေရှိပါတယ်။အဲ့လိုမျိုးလှုပ်ဆောင်တဲ့အချိန်မှာကိုယ့်ကိုယ်ကိုမကာကွယ်နိုင်တဲ့ကလေးတွေကပုံမှုပြီးတော့ထိနေတာရှိရပါတယ်။ဒါကြောင့်မလို့လက်နက်ကင်တိုက်ပွဲတွေမှာရှိနေတဲ့သူတွေကိုကာကွယ်ပေးရမယ်။အထူးသဖြင့်ကလေးငယ်တွေပေါ်လိမ်မိုင်းဆိုင်ရာလှုပ်ဆောင်မှုလုံးဝမလှုပ်ဆောင်ရပါဘူးလို့စုံချက်ချက်မှတ်1612ကအတိတ်ပဲဖော်ပြတတ်မှတ်ထားတာတွေ့နိုင်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအခုဆိုရင်ပေါ့နော်လက်နက်ကင်ပြိပခအတွင်းမှာရှိနေတဲ့ကလေးလေးတွေရဲ့အခွင့်အရေးချိုးဖောက်ခံရမှုတွေကိုသိရှိခဲ့ရပြီပေါ့နော်အဲ့လိုသိရှိခဲ့ရပြီးတဲ့နောက်မှာဒီအကယ်၍ဒီလိုကလေးတွေအခွင့်အရေးချိုးဖောက်ခံရမယ်ဆိုရင်ဘယ်လိုနေရာတွေကိုတိုင်ကြားနိုင်မလဲဘယ်လိုတိုင်ကြားနိုင်မလဲဆိုတာသိပါရစေဆရာသူရဲ့နိုင်ငံတွေမှာရှိနေတဲ့လူခွေကော်မရှင်လိုအရာမျိုးတွေကလေးနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေကိုတိုင်ကြားလို့ရပါတယ်။နိုင်ငံအတွင်းမှာရှိနေတဲ့ကုလသမဂ္ဂအေဂျင်စီတွေသူဖြင့် UNICEF လိုအဖွဲ့မျိုးတွေဒုက္ခသည်များဆိုင်ရာလူခွေကော်မရှင်တွေနောက်ပြီးလို့ရှိရင် ILO မျိုးအဖွဲ့အစည်းမျိုးတွေဒါတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတော်အဆင့်စောင့်ကြည့်ရေးနဲ့အစီရင်ခံရေးယန္တရားဆိုတာရှိပါတယ်။အဲ့ဒီယန္တရားမှာဖြစ်နေတဲ့အဖြစ်အပျက်တွေကိုတိတိကျကျခိုင်ခိုင်လုံလုံနဲ့တိုင်ကြားနိုင်ပါတယ်။အဲ့ဒီတိုင်ကြားချက်တွေကတဆင့်ဘယ်လိုသွားမလဲဆိုလို့ကျွန်တော်ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ရဲ့အစီရင်ခံစာထဲမှာပါဝင်လာအောင်လှုပ်ဆောင်နိုင်ပါတယ်။ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ရဲ့အစီရင်ခံစာရဲ့ထင်ရှားမှုခိုင်လုံမှုတွေကြည့်ပြီးတော့ကုလသမဂ္ဂလုံခြုံရေးကောင်စီကဒီကိစ္စတွေကိုချိုးဖောက်တဲ့နိုင်ငံအဖွဲ့အစည်းစတဲ့သူတွေကိုကုလသမဂ္ဂအစ်စ်မှာအရေးယူဆောင်ရွက်မှုတွေလှုပ်ဆောင်နိုင်တဲ့အတွက်ဒါကတိုင်ကြားနိုင်တဲ့အဆင့်ဆင့်ဖြစ်ပါတယ်။အခုအချိန်ထိစစ်ပွဲတွေဖြစ်နေသေးပါစစ်ပွဲဖြစ်နေကြတဲ့ကာလအတွင်းမှာကလေးတွေကလည်းဆက်လက်ပြီးဒုက္ခရောက်နေသေးပါ။ဒါကြောင့်မလို့အပြစ်မဲ့တဲ့ကလေးတွေလက်နက်ကင်ပြိပခတွေကြောင့်မလို့ဒုက္ခရောက်တာမဖြစ်ဖို့အတွက်လက်နက်ကင်ပြိပခတွေအစားငြိမ်းချမ်းရေးတည်ဆောက်ဖို့အတွက်တိုက်တွန်းချင်ပါတယ်။စစ်ပွဲတွေလက်နက်ကင်ပြိပခအတွင်းမှာရှိနေတဲ့ကလေးတွေဘဝလုံခြုံမှုအတွက်ကာကွယ်ပေးကြပါ၊ပြစ်တင်ပေးကြပါ၊လုံခြုံမှုပေးကြပါလို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်လူ့ခွေစကားသံအစီအစဉ်ကိုဒီမှာပဲပြန်နားလိုက်ပါရစေခင်ဗျာ။အားလုံးကျေးဇူးတင်ပါ